အခန်း30ကျွန်တော်တို့မြို့တစ်ကလေးကိုအပီးတိုင်ဆွန့်ခွာသွားကြရတော့မြည်နှွေးကုံစမိုးကူစရက်များတွင်ဝေသည်လဲတချောင်ချောင်မမမကျန်းဖြစ်လာခဲ့သည်ဝေသည်အိယာထဲတွင်တခွေခွေအနေများလာခဲ့သည်ဖြစ်ဆရက်များကသူသည်အိမ်မှုကိစ္စများကိုလှုပ်ဆောင်နေသေးတော့လဲနောက်ပိုင်းတွင်အိမ်မှုကိစ္စများကိုပြစ်ထားရသည်ထိုရက်များ၌ကျွန်တော်တို့အိမ်မှာရေတံမောတံများစိတ်တုံးသွားလည်သည်နေ့လယ်နေခင်းတွင်ဝေသည်တကားများကိုအလုံးပိတ်ထားလိုက်၏ဝေသည်ပြတင်းမှထွက်ရဲ၍တော်၎င်းခြံဝါးမှရဲ၍တော်၎င်းကျွန်တော်ကိုမမျော်နိုင်တော့ပြီကျွန်တော်ပြန်လာလျင်သူသည်အိယာထဲတွင်အားနည်းစွာငြိမ်သက်နေရင်ပြတင်းပေါင်းမခွင့်ပါနဲ့ကိုကိုမိုးကြီးကိုခင်ဝင်မကြည့်ကျင်တော့ဘူးမိုးကြီးကြည့်ရတာငိုချင်စရာကြီးဆွဆူကြီးသူကထို့သို့ပြောလျင်ကျွန်တော်လည်းပြတင်းကိုဖွင့်ရန်ရွေထားသောလက်များကိုပြန်၍ရုပ်သိမ်းလိုက်ရလေသည်ပြတင်းများကိုဖွင့်လျင်ဝေပြောသည့်မိုးကောင်းကင်ကြီးမှမိုင်းဆွဆူကြီးစိတ်မောစရာကြီးငိုချင်စရာကြီးနှွေသည်ရင့်ရော်နေတော့လေမကြွေသည်မိုးသည်လည်းရွာချင်းတင့်ပါလျက်မရွာနိုင်သည်မိုးနှင့်တွင်ပြိပခါများသည်ရောထွေးနေလျက်ကောင်းကင်တချမ်း၌နေမီမောင်ကြီးများထိုးပြထားလျက်ကောင်းကင်တချမ်း၌မိုးကြီးသည်မြေသို့ထိခမန်းနီးစပ်ကမိုင်းဆို့နေလျက်နှွေးလီပြည်များသည်လည်းငြိမ်သက်နေလျက်အရာဝိတ္ထုအပေါင်းသည်လည်းအသက်ကင်းမဲ့နေလျက်အပြင်သို့မျှော်ကြည့်လိုက်လျင်စိတ်များအလိုလိုမောပန်းလာတော်မူကျွန်တော်သည်ဝိနဘီ၌အသားအရာဝင်ထိုင်ကဝေးဖြောမိန်သောမျက်နာကလေးကိုတွေးကြည့်နေမိ၏သူမျက်လုံးများသည်လည်းဖြောမိန်နေ၏သူပါနှထင်များသည်ခြိုင်ဝင်နေ၏သူနှက်ခမ်းကလေးများသည်ပန်းပွင့်ကြွေများကဲ့သို့နွမ်းရော်သွားနေသည်ကျွန်တော်သည်သူ့လက်ကလေးကိုအသာကိုင်းထားကသူ့ကျန်းမာရေးအခြေအနေနှင့်ဆီယမလာမလာကိုမေးမြန်းနေရစဉ်၌သူ့ကိုအတိမပေးလျှို့ဝှက်ထားရသည့်ကျွန်တော်ဤလက်ဆောင်မှုတမှုနှင့်ပတ်သက်သောတောကများကြောင့်ရင်ထဲတွင်ပူလောင်နေရပြန်သည်ဤရများအတွင်တွင်မှပင်ဒုက္ခများလည်းစုပြုံလာရ၏ဝေနေကောင်းတော့မှာပါဟုကျွန်တော်သည်ကြိုးပမ်း၍ပြုံးကာသူ့ကိုနှစ်သိမ့်နေရပြန်သည်သူကကျွန်တော်တို့တွေ့ကြုံရတော့မည်ဒုက္ခများကိုအလင်းမရိပ်မီသည်မမမကျန်းသည်မှလွဲပြီးသူ့၌တောကကင်းလျက်လန်းဆန်းနေသည်အကယ်၍ကျွန်တော်တို့ဒုက္ခရောက်ရတော့မည်အကြောင်းကိုသူသိလျင်သူ့စိတ်များသည်စောက်တရားမရဖြစ်သွားပြီတော့မည်ထုံငွေ200ကိုလန်စားမိသည်မှာဝေးအမေအတွက်စေးဘွားကတင်ပို့ရန်ဖြစ်သည်ကိုဝေးသိခဲ့လျင်ပို၍စိတ်ထိခိုက်ရရှာမည်ဝေး200ပေးစဉ်ကသူသည်ဘယ်ကရတာလဲဟုလဲမမေးသိလဲမသိနိုင်သူသည်တရားသောဝင်ငွေဟုသာမှတ်ထင်ခဲ့၏သူတိမခလေးအသည့်သူတွေကခလေးအတွေ့သူခံစားရမှုများကခလေးဤခံစားရမှုလက်စားမှုအတွက်ဌာနဆိုင်ရာမှအရေးယူနေပြီကိုကျွန်တော်သည်ဝေးကိုအတိမပေးဘဲတယောက်တည်းကြိတ်ဖြည့်ရှင်းနေရ၏အစကထို့မှုမှအလွဲတကူလွံ့မြောက်တော့မည်ဟုထင်တွေးခဲ့တော်လေကျွန်တော်ကအမှုကိုရှောင်ကွင်းမရတော့သည်ကိုသိလာခဲ့၏အမှုသည်တတော်မင်းကြီးချုပ်ရုံသို့ရောက်နေခဲ့လေပြီးကြား၌လိုက်လံတားဆီး၍လည်းမရတော့လိုင်းနှုတ်၍မရအိမ်ပြန်ရောက်လာခဲ့လျင်ကဝေသည်ကျွန်တော်သည်ဝေမရင်းမိစေရန်ပိပိညီနေထိုင်ရ၏ဝေကိုစေကုသရေးအတွက်လည်းပူပင်နေရ၏ဝေမသိဘဲနှင့်ကျွေးများလည်းပက်လေဝိုင်းရံနေ၏အလုတ်အတွက်မျောလင်းချက်လည်းမရှိတော့ပြန်အစဉ်မြဲစိတ်များရှုပ်ထွေးခဲ့ရ၏ကြတော့လူသည်မှွန်ထူထုံထိုင်းလာသည်ဖြစ်လို့ရာဖြစ်စေတော့ဟုသဘောပိုက်ခါစိတ်ကိုရှော့ချထားရလေသည်အိမ်သို့ပြန်ရောက်လာလျင်မူဝေးကျမ်းမာ၏အတွက်လဲပူပင်လာရပြန်သည်ဝေသည်အိယာထဲမှကျွန်တော်လက်ကိုဖမ်းဆုပ်ထားရင်ကိုကိုမှပတ်စံမရှိတော့ရင်ခင်ဝေးဘီးဖြစ်ဖြစ်လက်ကောက်ဖြစ်ဖြစ်ရောင်းလိုက်လေဆီယမအိုလဲစေးဘူးတွေပေးရမှရှိသေးတယ်မဟုတ်လားကိုကိုလဲစိတ်ညစ်နေတယ်ထင်တယ်ကိုဘာပြုလို့တက်ပြင်းချချနေတာလဲဟင်ဟုသူသည်မေးနေတတ်၏ကျွန်တော်သည်ခေါင်းရမ်းပြပြီးစူးစားကပြုံးရည်ထားလေသည်ကိုကိုဘာမှမဖြစ်ပါဘူးဝေးကိုတယောက်တည်းထားခဲ့ရတာစိတ်မကောင်းပါဘူးခင်ဝေလေးနေမမြန်ကောင်းကျင်ပြီးကိုကိုအဝတ်တွေလည်းညစ်နေပြီးက
ကိုကိုထမင်းချက်ရတာမြင်တော့ခင်းဝေးစိတ်ထဲမောနေတာပဲတခါတရံတွင်မူဝေသည်ငိမ့်သက်နေကဘာပြုလို့လဲမသိဘူးခင်းဝေးဟိမန်ကိုတိတ်တရီရတာပဲခင်းဝေးနေကောင်းရင်ဟိမန်ကိုသွားကြရအောင်လေဝေသည်ဟိမန်ရွာကလေးကိုတခွဲတနှဲ့ပြောနေတဲ့ဤဟိမန်ရွာကွေးရှိစိမ့်လန်းသောငှက်ပြောဥယျာဉ်ကြီးဟိမန်တာယူကြီးတစ်ဖက်ရှိပေါ့ပင်တော်တန်ကြီးရေများညင်သာညင်သက်နေသည့်ဟိမန်မြစ်ပြင်ထက်မှလီငယ်များမြစ်ကမ်းရှိရာခင်းများမြစ်တစ်ဖက်ကမ်းရှိဆန့်ရှမ်းရိုးမှတောင်တန်းကြီးများဝေးစိတ်များသည့်ဟိမန်တို့ပြန်သွားကြလေသည်ဟိမန်မြစ်ပြင်ထက်မှလှိုင်းငိမ်ကလေးများပေါ်တွင်ကူးခံနေသည်ကျွန်တော်သည်ဝေးဤပိန်လှီနေသောလက်ကလေးကိုဆုပ်ကင်ထားလျက်ဝေးနေကောင်းသွားရင်သွားတာပေါ့ဟုနှစ်သိမ့်နေရပြန်သည်တခါတရံနိုင်မူဤတော့ကများကိုမခံမရနိုင်ဖြစ်လာကကျွန်တော်သည်တနေရရာကိုထွက်ပြေးသွားခြင်းလာလေသည်နောက်ပိုင်းရက်များတွင်ကကျွန်တော်သည်အလုတ်ရက်ဆိုင်မိန်ကိုသာမျှော်နေခဲ့ရလေသည်ဤအမှုကြောင့်အလုတ်ပြုတ်သွားလိမ့်မည်ကိုကြိုတင်သိမြင်နေ၏ကျွန်တော်တို့ကအစိုးရလားကစားအလုတ်ကိုသာထမင်းစားရသည့်အလုတ်ဟုယုံကြည်နေ၏အပြင်ထွက်လိုက်လျင်ထမင်းငတ်တည်ရမည်ဟုတွေးခဲ့၏ထိုးလုံးမှလွဲ၍အခြားအလုပ်လည်းမလုပ်ဝင်ထို့ကြောင့်ပင်ကျွန်တော်သည်အရာရှိများကိုခြေတလုံးဖက်ခါတနာဖွယ်ရာဖြစ်အောင်ဇလန်းစင်ကအတနာခံနေရသည်ကျွန်တော်လူတယောက်ထားရှိတင်သောမာနကိုလည်းပထားနိုင်တော့အရာရှိများယုံကန်သို့ဝင်လျင်ကျွန်တော်သည်ခါကိုင်းပြီးပခုံးကိုကြုံထားရ၏ခေါင်းကိုငိုင်းဆိုင်ချထားရ၏တတ်နိုင်သလောက်တော့ဖေးမပါအောင်ဆရာကျွန်တော်မှအိမ်တောင်နဲ့ပါခုဖြစ်ရတာကကျွန်တော်ဖေးဆေးရုံတက်နေရတာဇရိတ်မရှိတော့လို့ဖြစ်ရတာပါကျွန်တော်အလုပ်ပြုတ်သွားရင်အားလုံးဒုက္ခရောက်ကြရတော့မှာပဲဆရာအရာရှိသည်ဇပွဲကိုလက်ဖြင့်ထောက်ပြီးကျွန်တော်ကိုစိုက်ကြည့်နေရင်ခေါင်းကိုဖြည်းဖြည်းသာသာရမ်းလိုက်လေသည်မဖြစ်နိုင်တော့ဘူးကွာလှုပ်ရဲရင်ခံရဲရုံရှိတော့တာပဲမင်းအစားတည်တည်ချာချာစဉ်းစားပြီးမှလှုပ်ခဲ့ဖို့ကောင်းတာအမှုကိုဖျောက်ရင်ငါဘာဒုက္ခရောက်သွားမှာပေါ့ပလိလက်မရောက်တာပဲကံကောင်းလှပြီကဲငါအလုပ်ရှိသေးတယ်ဒါပဲမဟုတ်လားကျွန်တော်ဒီခေါင်းငုံပြီးထွက်လာခဲ့ဤရုံမှအထွက်တွင်အိမ်တို့လည်းမပြန်လို့ဘဲကိုသွားမည်ဟုရည်ရွယ်ချက်မရှိဘဲလမ်းမြောက်ပေါ်၌ရှောင်နေဤတခါတရံတွင်တောင်ပိုင်းရှိရွှေစေဒီရင်ပြင်သို့သွားမိပြန်သည်ကျွန်တော်ဒီအင်းငိမ့်နေသောဖျားရင်ပြင်တော်ရှိတစောင်းတစ်ခုအတွင်အုတ်ခုံတန်းလျားပေါ်၌ပြစ်လဲအိတ်ချလိုက်၏တစောင်းမျက်နှာချက်တွင်ရေးဆွဲထားသည့်ငရဲခမ်းများကိုမော့ကြည့်နေရင်စိတ်နှလုံးသားများပူပင်ကတောကများထွေနေလေသည်ဖျားရင်ပြင်ထက်တွင်မူမယန်းပင်အုပ်အုပ်များမှရွက်ချင်းခတ်တန်သည့်၎င်းဆဲလဲများလှုပ်နေတန်သည့်၎င်းအင်းငိမ့်စေသောတေးသွားများဖြစ်နေ၏ကောင်းကင်ကြီးမှမူပူပြင်းနေရာမှရုတ်တရက်မိုးများမှိုင်းဆူလာပြန်သည်မိုးသည်အနီးကပ်နှိမ့်စင်လာတော့လဲမရွာကောင်းကင်ပြင်၌အပူငွေ့များရှန်တက်လာပြန်သည်တခါတရံတွင်မူကျွန်တော်သည်တယောက်ထီးထီးရစ်ခွေချောင်းရိုးသို့ထွက်သွားကချောင်းကန်းတွင်ထိုင်ရင်းအလုတ်ပြုတ်သွားလျင်ဘာလုတ်ကန်ရမည်ကိုတွေးမရနိုင်ဖြစ်နေ၏ထမင်းငတ်မည်ကိုကြောက်သည့်စိတ်ကြောက်စိတ်လောက်ကြည်မာပြင်းထန်သည့်ကြောက်စိတ်သည်လည်းမရှိဟုထင်လာရပြန်သည်ဒီရက်များအတွင်ကရစ်ခွေချောင်းသည်လည်းရေများခန်းချောက်သွား၏ချောင်းကမ်းမရှိသစ်ပင်များသည်နွမ်းနယ်နေကြ၏ချောင်းသဲပင်ပူပေါ်တွင်လေဘူးများဝှေ့ရန်နေသည်စည်းစာများ၌ချောင်းတစ်ဖက်ကန်တောင်ချောက်ကုန်းများပေါ်တွင်စည်းစာတိမ်တောင်များသည်အပူငွေရှံကတောက်ပနေကြလေသည်အချိန်များစွာကုန်ပြီးမှဝေးမျောနေမည်ကိုတွေ့ကအိမ်သို့စိတ်မောပင်ပန်းလှစွာဖြင့်ပြန်လာခဲ့ရလေသည်ကျွန်တော်တို့အလုံးမှရက်ဆိုင်မဲ့ရောက်လာသည့်နေတွင်မူကျွန်တော်သည်မထူးတော့ပြီဟုစိတ်နှလုံးဒုံဒုံချကအိမ်သို့နေလေပိုင်းတွင်ပင်ပြန်လာခဲ့သည်ကျွန်တော်သည်အမိန့်စာကိုကင်ပြီးနေပူကြီးထဲ၌ခြေလမ်းများနှေးကွေးလေးလံလှစွာဖြင့်ပြန်လာခဲ့လေသည်ကျွန်တော်တို့အလုံးမရက်ဆိုင်မဲရောက်လာသည့်နေတွင်မူကျွန်တော်သည်မထူးတော့ပြီဟုစိတ်နှလုံးဒုံဒုံချကအိမ်သို့နေလေပိုင်းတွင်ပင်ပြန်လာခဲ့သည်ကျွန်တော်သည်အမိန့်စာကိုကင်ပြီးနေပူကြီးထဲ၌ခြေလမ်းများနှေးကွေးလေးလံလှစွာဖြင့်ပြန်လာခဲ့လေသည်
ထိုနေ့တွင်မှနေပူချိန်သည်လည်းအစွမ်းကုန်မြင့်တက်လျက်ရှိ၏မြို့တက်ကလေးလမ်းမများပေါ်တွင်လေပူကြီးများသည်ဖြတ်တန်းတိုးဝေးလျက်ရှိ၏ကျွန်တော်ခြံတို့အဝင်တွင်ကမိုးကြီးသည်ရုတ်တရက်အုံပြလိုက်ပုံမှစိတ်ညစ်စရာကြီးငိုခြင်းစရာကြီးအိမ်ပေါ်သို့ရောက်လျင်အင်ဂျီချိန်၌အင်ဂျီချိန်နေစဉ်၌ပင်ဝီသည်အိမ်ခန်းတွင်မှလှမ်းပြီးကိုကိုပြန်လာပြီလားဟုမေးသည်ကိုကိုလာပါအောင်လေကျွန်တော်ကဖြည်းဖြည်းလျှောက်သွားပြီးအခန်းတွင်သို့မဝင်ဝင့်သေးဘဲအခန်းဝါ၌ပင်ခြေတုံခြေတုံဖြင့်ခဏရက်နေမိ၏ကျွန်တော်သည်အိမ်ခန်းတွင်တွင်လဲဝေးကိုစကားတလုံးမျှမပြောမီပဲအချိန်ကြာမြင့်စွာငြိမ်ပြီးထိုင်နေခဲ့သည်ရှင်ထဲတွင်ဝင်လေးလွန်းနေ၏ဒီချိန်မှစပြီးကျွန်တော်တို့ကအလုံးမဲ့အကင်မဲ့ဂလီကချီများဖြစ်ရပြီကိုဖွင့်ထုတ်မပြောရက်ဝေကမူသူကျမ်းမာလာပြီဖြစ်ကြောင်းဆီယာမနောက်လာတော့မည်မဟုတ်ကြောင်းကိုပူမရှိတော့ကြောင်းစသည်တို့ကိုပြောနေ၏သူ၏ရွှင်လန်းတက်ကြစွာစကားပြောနေသည်များသည်ကျွန်တော်ကိုကြော်လွန်ပြီးအဝေးသို့ပြန်တန်းနေကြလေသည်သူသည်ကျွန်တော်ပခုံးကိုကင်ပြီးဂရင်အစွန်၌ထားထိုင်သည်ကလေးလေးလိုတောကကင်းစွာဖြင့်ပြုံးနေသည်ကိုကိုပင်လဲတိတ်ပင်ပန်းနေတယ်ခွင့်ယူအောင်လေခင်ဝင်လဲနေကောင်းလာပြီဟိမန်ကိုသွားကြရအောင်နော်ပြောစမ်းကွယ်ကိုကိုကိုကြည်ရတာလေခုတလောတမျိုးကြီးပဲကိုကိုစိတ်ညစ်နေရလားမှိုင်းမှိုင်းနေတယ်ဘာများဖြစ်လို့လဲကိုကိုဟိုကြောင်းဆီယာမလေးကခုတလောစိတ်ကောက်နေလို့လားကိုကိုမှားနေပြီနော်တကယ်ပြောရရင်ခင်ဝင်ကအဲ့ဒီဆီယာမလေးထက်လှပါတယ်အခုသာခင်ဝင်နည်းနည်းပိန်နေလို့နော်ကိုကိုလည်းပိန်သွားတယ်ကိုပိန်သွားသလားဟုတ်တယ်နေုံလီခင်ဝင်မေးတာပြောပါအောင်ကိုကိုတခုခုဖြစ်နေပါတယ်ခင်ဝင်သိတယ်ဖွင့်ပြောပါကိုကိုရဲ့ခင်ဝင်ငိုချင်လာပြီပူအိုက်နေသောအခန်းတွင်၌ကျွန်တော်တကူလုံးမှချွေးစည်းများစီထန်လာနေသည်ဝေးကိုအတိပေးတင်လာကြပြီဒါပေမဲ့ဝေးအားငယ်သွားမှဆိုလို့ကိုဘာမှမပြောဘဲနေလာခဲ့တာခုတော့ခွင့်မပြောလို့လည်းမဖြစ်တော့ဘူးဝေသည်ကျွန်တော်ကိုငေးကြည့်နေရင်ငြိမ်သက်နားထောင်နေ၏သူမျက်နှာမှာမူထူးထူးခြားခြားပြောင်းလဲမသွားသူငိုချလိုက်မည်ဟုကျွန်တော်ထင်ခဲ့သည်တို့မှမှားရင်နေပြန်သည်ဝေသည်မျက်တောင်ကိုသာခံနေခဲ့သည်အဲ့ဒါအမေးစီပိုးတဲ့ငွေ200လားကိုကိုမဆိုင်ပါဘူးအဲ့ဒီ200တငယ်ချင်းတယောက်စီကယူတာတော်သေးရဘောကိုကိုရဲ့အမေးစီပိုးတဲ့ငွေကြောင့်သာဖြစ်ရရင်ခင်ဝင်ငွေရင်ကျိုးတော်မှာကိုကိုခင်ဝဲကိုလည်းမုန်းသွားမှာပဲအမေကိုလည်းမုန်းသွားမှာပဲကိုကိုအိုက်နေသလားပြတင်းပေါက်ဖွင့်လိုက်လေကိုကိုကအလုပ်ပြုတ်တာကိုပြောရင်ခင်ဝင်အားငယ်ပြီးငိုမှဆိုးတာကိုဒါကြောင့်ကိုကိုဟာခင်ဝဲကိုဘာမှမသိဘူးလို့ပြောတာပေါ့ခင်ဝင်တို့ကလေအလုပ်မရှိမှလည်းမဆိုးဘူးဈေးတောင်းကောင်းပေါ်တင်လိုက်ရင်ယောက်ျားတယောက်တော့ဝအောင်လှုပ်ကျွေးနိုင်တယ်ကိုကိုအတွက်သာဆိုးတာကိုကဟင်းမကောင်းရင်မစားတတ်ဘူးခင်ဝေတော့ဘလို့ဟင်းနဲ့စားရစားရဖိုက်ပြေသွားရင်ပြီးတာပဲအလုံးလုံးရမှလည်းမကြောက်ပါဘူးဆက်သေးပြန်ဆင်းပြီးကိုယောက်ျားကိုလှုပ်ကြွေးတာရှက်စရာမဟုတ်ပါဘူးဟင်းမန်ကိုသွားမယ်ခင်ဝေကောက်လဲဆိုင်တတ်တယ်ပြိုးလဲနှုတ်တတ်တယ်လဲထွန်ရမလားအဲ့ဒီကြတော့ကိုကိုဟာခင်ဝေတပည့်ကလေးဖြစ်သွားတာပေါ့နော်ဝေပြုံးနေသည်ကိုကျွန်တော်သည်အံ့အားသင့်စွာဖြင့်ငေးကြည့်နေမိခဲ့သည်ဤတော့ကရောက်စရာများချား၌ဝေးစိတ်နဲ့ရှင်လန်းနေခဲ့သည်ကကျွန်တော်အတွက်နားလည်နိုင်စရာမရှိဟေမန်ကိုပဲတော့သွားကြမှာလဲကိုကိုဝေသည်ပြတင်းတကားများကိုဖွင့်လိုက်၏သူ့စပင်များကိုပြန်၍ထုံသည်သူသည်မှန်ရှိတွင်ရက်ခါမျက်နှာပေါင်တာလင်းသည်ကျွန်တော်ကအိပ်ရာထဲ၌လဲနေလိုက်ရ၏ဝေသည်ဟေမန်တွင်သူအလုံးလုံးမြင်အကြောင်းများကိုသာတနေခင်းလုံးလုံးတညက်နေလုံးလုံးပြောနေခဲ့သည်ညာအိပ်ရာတဲ့ရောက်ချိန်တွင်လည်းသူသည်သူ့စိတ်ကူးကလေးများကိုစိတ်အားထက်သန်လှစွာဖြင့်ပြောနေစေပင်သူသည်အိတ်ခဲတကားများကိုဖွင့်ထားပြီးလရောင်ကိုကြည်နူးနှစ်သက်စွာဖြင့်ကြည်ရင်စကားများစွာပြောခဲ့၏သူမျက်လုံးကလေးများသည်လရောင်တွင်၌ရှွံ့မြတောက်ပနေကြ၏သူစိတ်များသည်လက်ဆက်တက်ကြွနေကြ၏ညနေလာမှသူသည်အိပ်ရာထဲတွင်ကျွန်တော်နှပြီး၌ရှင်အိပ်လိုက်လေသည်အလုတ်ပြုတ်သွားပြီလို့သဘောထားလိုက်တော့နော်ကိုကိုလာစာလောက်တော့ခင်ဝေရအောင်ရှာပြပါမယ်အစတုန်းကခင်ဝေခလေးလိုချင်တာလေခုတော့ခလေးမရှိတာပဲခက်ကောင်းကောင်းနော်ကိုကိုအလုတ်ပြုတ်မှကြောက်နေသလားဟင်ကိုကိုခင်ဝေကိုအထင်သေးမှဆိုလို့သာမပြောတာကိုကိုနောက်ခင်ဝေလိုက်လာခဲ့တော့ကကိုကိုကိုချစ်တာနဲ့လိုက်လာတာ
公公ပြောမယ်ကိုကိုရဲ့ကိုကိုမှာမရဲကြီးတောင်ရှိခြင်းရှိမှာပဲထင်တယ်ကိုကိုလူပြိုမှန်းသီးမှခင်ဝင်ဝမ်းတာရတာပြီးတော့ကိုကိုဘာလို့လုံးမှန်းလဲခင်ဝင်မသိဘူးကဲအခုကိုကိုလှုပ်ပြုတ်သွားတော့ကောဒါဘာပြုတ်တာလိုက်လို့ကျွန်တော်ဒီသူ့ပခုံးပေါ်သို့လက်ကိုတင်ထားမိလေသည်လိုက်အောင်အောင်တွင်သူသည်မျက်တောင်တစ်ဖြက်ဖြက်ခတ်နေ၏ရွှင်လန်းစွာပြုံးရည်ထားသောသူ့မျက်နှာကလေးမှာမှန်သားလိုပင်ကြည်လင်နေခဲ့လေသည်ညနေလာလျင်သူသည်ကျွန်တော်ကိုဖမ်းလျက်နှစ်ချိုက်စွာအိမ်မောကျသွားသည်သူ့မျက်နှာကိုကျွန်တော်ရင်အောင်တွင်ကတ်ထားသည်သူ့အသက်ရှူငွေများသည်ကျွန်တော်ရင်အောင်ကိုတိုးဝေ့နေ၏ကျွန်တော်လည်းသူ့နှစ်ဖူးပြင်ကိုတက်တင်ပေးနေလျက်စိတ်သောကများရောင်မြဲတိုင်းရောက်နေခဲ့ရ၏ကျွန်တော်ကဟိမန်တို့မလိုက်ဝင်ဟိမန်၌မြေဆန်းခရမ်းပြူမလုံဝင်မြို့ကြီးတို့ပြန်ပြီးအမေကိုအကျိုးအကြောင်းပြောပြကအကူအညီယူရန်သာစိတ်ကူးနေ၏ဝေးလူတို့လိုက်လူတို့လည်းကျွန်တော်တို့အမှန်ကန်ဆုံးမှာမြို့ကြီးတို့တွားရန်သာဖြစ်သည်ကိုတွေးနေမိလေသည်ညချိန်များသည်ဖြတ်တန်းကြော်လွန်သွားနေကြ၏ကျွန်တော်ကဝေးကိုတနာတော်လည်းမြို့ကြီးတို့တွားရန်သာထပ်တလဲလဲဆုံးဖြတ်နေမိလေသည်နောက်ရက်များတွင်ကျွန်တော်ဆုံးဖြတ်ချက်များကိုပြောတော့ခါဝေသည်ကျူကျူချငိုခဲ့သည်စိတ်ညစ်လိုက်တာနော်ဒီအတိုင်းဆိုတော့ကိုကိုနဲ့ခင်ဝေနဲ့နယ်လူကြတာမျိုးဖြစ်နေပြီနယ်လူလို့ကွဲကြတာတွေကိုကိုမကြားဘူးဘူးလားဒုက္ခပါပဲကိုကိုရဲ့ခင်ဝေပါမှမပြောချင်တော့ဘူးအဲ့ဒီကိုခင်ဝေလိုက်လာလို့မဖြစ်ဘူးဆိုတာကိုကိုသိပြီးသားပဲကိုကိုတို့မေကခင်ဝေကိုကြည့်လို့ရတာမဟုတ်ဘူးခင်ဝေကကိုကိုကိုထောင်ဖမ်းပြီးယူထားတာလို့မြင်ထားကြတာဆက်ထဲမှာစဘာတင်နေတဲ့ကလေးကချေကောင်မလေးလို့မြင်ထားကြတာခင်ဝေဘာလို့လို့အကောင့်တစ်ချမ်းမှမြင်ကြမှာမဟုတ်ဘူးနေရှိသေး၍ငရဲကြနေတာထက်စိတ်ညစ်စရာကောင်းနေတာပဲကျွန်တော်ဒီလေမြို့ကြီးရှိအမေထံသို့သွားရန်သာပြောနေမိလေသည်မြို့တစ်ကလေးမှမထွက်ခွာမီနီးကပ်နေသောရံများတွင်ဝေးအတွက်စိတ်တစပင်ဖြစ်စပြုတ်လာသည်ထင်ရလေသည်ဝေသည်မလန်းဆန်းမတက်ကြွတော့ပေအိယာရဲ၌သာလဲလျောင်းနေ၏ကျွန်တော်ကိုလည်းစကားဟဟပပမပြောတော့ဘဲကျွန်တော်ကပြောလျင်သူသည်တလုံးမြပြမပြောဘဲမျက်လုံးမိတ်ခါငြိမ်သက်နားထောင်နေသည်မျက်လုံးအိမ်တွင်မျက်ရည်များပြည့်သိမ့်လာနေကခေါင်းအုံပေါ်သို့စီးကျနေတတ်လေသည်လင်းခေါ်တောင်ပေါ်လိုက်ရမှာပေါ့ကိုကယောက်ျားတယောက်အနေနဲ့မိန်းမလှုပ်ကြွေးတာကိုမစားနိုင်ဘူးပြီးတော့မြို့ကြီးမှာဆိုရင်အလုတ်အစင်တဲ့မယ်မဟုတ်လားဟုကျွန်တော်ပြောနေသည်ကိုလည်းသူသည်နားထောင်နေဟန်မရှိမြို့တစ်ကလေးကိုဆုံးခွာသွားရတော့မည်နောက်ဆုံးညအထိသူသဘောမပေါက်နိုင်သေးလျင်ကကျွန်တော်ဒီပင်ဒေါမနတစိတ်များပွားလာခဲ့ရလေသည်ထိုည၌သူသည်အိယာဘော်တွင်တလူးလူးတလွန်လွန်ဖြစ်နေခဲ့၏ပြတင်းပေါက်တွင်လည်းအကြကြီးထွက်ရနေပြန်သည်သူသည်ကျွန်တော်ကိုစကားမပြောကျွန်တော်ဒီအိယာဘော်တွင်ငြိမ်သက်နေတော့လဲအိမ်မရနိုင်ကျွန်တော်တက်နိုင်လျင်ကသူ့ဆန္ဒကိုလှယောခြင်းမသည်ညဉ့်နှံ့မှသူသည်ဂရင်တစ်ဖက်အစော၌ကျွန်တော်ကိုကြောပီးပြီးခက်ခွာခွာအိတ်သွားလေသည်ကျွန်တော်နှင်းနှင်းချိုက်ချိုက်အိမ်မောကြခြင်းတွင်သူသည်အိယာမှထပြန်ပြီးကျွန်တော်အနား၌အချိန်ကြာမြင့်စွာထိုင်နေပြန်သည်အဝေးစီမှစက်တွန်သံများကိုတဲ့တဲ့ကြားရ၏လာရောင်မေးမိန်သွားနေစဉ်လာရောင်ကိုတိမ်ညို့တစုံဖုံးကွယ်နေစဉ်၌သူသည်ရုတ်တရက်ကျွန်တော်ကိုပေါ်လှဲချကရှိုက်ကြီးတငယ်ငိုချလိုက်လေသည်သူမျက်ရည်များကျွန်တော်မျက်နှာပေါ်တွင်အိုင်ထွန်းနေမှကျွန်တော်လည်းအိယာမှလန့်နိုးလာသည်ကျွန်တော်သည်တသိမ့်သိမ့်ခါနေသောသူ့ကြောပြင်ကိုမှောင်ရီဝိုးဝါး၌တိမ့်ပွေထားလိုက်၏သူသည်ကျွန်တော်နှင့်ပါခြင်းအတင်းပူးကန်နေ၏ဒုက္ခပါပဲကွာဟုကျွန်တော်သည်ညှိနေမိ၏သူဝဲနေပန်းနဲ့တဆိုင်ဆိုင်ငိုနေသည်ကအဆုံးမတတ်နိုင်တော့ပေကျွန်တော်သည်သူ့ပါဝုံမှမျက်ရည်စာများကိုလက်ဖြင့်ပုတ်သက်ပေကမြို့ကြီးသို့သွားရန်သာအမှန်ဆုံးဖြစ်သည်ကိုသူနားလည်အောင်စူးစမ်းရှင်းပြတော့လေကျွန်တော်စကားများမှအယာမထင်တော့ပေကျွန်တော်စိတ်များမှလည်းနောက်ကြည့်ရှုပ်ထွေးလာရပြန်သည်ကိုကိုမြို့ကြီးကိုကြီးသွားမယ်လို့သူပြောနေတာဘာပြုတ်လို့လဲဟင်ခင်ဝင်မလိုက်လာဘူးဆိုတာသိလို့တမင်ကွာပြစ်ချင်လို့လောက်တာမဟုတ်လားရှင်းရှင်းပြောလိုက်စမ်းပါကိုကိုရဲ့ယောက်ျားပဲရှင်းရှင်းရှင်းပြက်ပြက်ပြောရှင်းရှင်းပြက်ပြက်လုပ်ပေါ့ကိုကိုလိုလူမျိုးဟာတိတ်ကြောက်စရာကောင်းတာပဲစင်ကြံကြံတဲ့လူသားမျိုးခလေးလိုမတွေးစမ်းပါနဲ့ကွာ
။ဒါဖြင့်ဘလို့တွေးရမှာလဲ။ခေဝေဘယ်နည်းနဲ့မှမလိုက်ဘူးဆိုတာကိုကိုသိနော်။မြို့ကြီးကိုသွားရင်ခင်ဝေကိုပြစ်သွားရမယ်ဆိုတာကိုကိုသိနော်။ဟင်းမန်းမှာခင်ဝေအလုံးလုံးတက်တယ်ဆိုတာကိုကိုသိနော်။ဒါဖြင့်မြို့ကြီးကိုသွားမယ်ဆိုတာခေဝေနဲ့လမ်းခွဲကြစို့လို့ပြောတာပေါ့။ခင်ဝေသိကျင်တဲ့ကိုကိုခင်ဝေကိုတက်ပြစ်ခဲ့ပါလားဟင်။ကိုကိုခင်ဝေကိုတက်ပြစ်ခဲ့ပါမဟုတ်ဘူးလေဘာမဟုတ်တာလဲမင်းကိုအမေနားလေလာလိမ့်မယ်လို့ကိုယုံကြည်တယ်မင်းကိုတမီးလိုချစ်လာရမယ်ဒိုးအားစပြီးဥပိ္ပခါပြုတ်ရင်ဒိုးအစိုးကြီးနေမှာပဲကိုလေးလေးနက်နက်ပြောတာသူကတဆိုင်ဆိုင်ငိုနေရင်ကျွန်တော်လက်တွင်မှဆွေယုံပြီးထလိုက်ပြန်သည်သူသည်ဂရင်တစ်ဖက်စွန်းတွင်ကျွန်တော်ကိုကြောပြီးကအိတ်နေပြန်သည်အမောင်တဲ၌သူ့လက်များတဖြောက်ဖြောက်ချိုးဖဲ့နေတန်လဲကြာရသည်သူ့တောက်ခေါက်တန်လဲကြာရသည်မိုးလင်း၍မြင်းလဲများဖြင့်ကျွန်တော်တို့ထွက်ခွာလာခဲ့သည့်အခါတွင်ကဝေသည်မြင်းလဲပေါ်တွင်မလုံးမရှက်ငြိမ်သက်ပါလာခဲ့သည်ကျွန်တော်ကိုလည်းတစ်ချက်မျှမကြည့်အဝေးသို့လှမ်းကြည့်တော့လဲမြည်သည့်အရာဝတ္ထုကိုမျှသူမြင်တွေ့ရဟန်မရှိသူမျက်လုံးများမှမူဆွေးရိပ်တန်းနေကြ၏သူသည်မြင်းလဲနောက်ကိုအာရင်ကုန်ခန်းစွာစိတ်ပြတ်အာရော့စွာဖြင့်မိထားလိုက်လေသည်ဒီနေ့တွင်မှလာချမ်းကွေလမ်းပေါ်တွင်မိုးကြီးသည်စိုးဆိုင်နေခဲ့၏။တောင်ကုန်းကလေးများသည်မိုးဖြင့်မှိုင်းညို့သွား၏။ရစ်ခွေချောင်းကန်းရှိတစ်ပင်တော်တန်းများသည်မိုးအုပ်နေသဖြင့်မပီမတဖြစ်လာကြ၏။ဈေးကိုလွန်လာပြီးကုန်းမော့အစင်းလမ်း၌ဝေသည်ရုတ်တရက်သူ့လက်ကလေးတစ်ဖက်ကိုကျွန်တော်ပောင်ပေါ်သို့တင်လိုက်လေသည်။ဝေသည်တစ်ချက်ချင်းရှိုက်စပြူလာသည်ငြိမ်သက်ရာမှဖြည်းဖြည်းချင်းအရှိန်နှုံတိုးမြင့်လာသောမုန်တိုင်းကဲ့သို့သူသည်လည်းတဆင့်ထက်တဆင့်ပေါက်ကွယ်လာသည်ကိုကိုဟိမန်ကိုမလိုက်ဘူးလို့ဆုံးဖြတ်ထားပြီနော်ကိုကိုဇွတ်လို့ရင်ခင်ဝေဘဲရောက်ဘဲပေါက်ပေါက်ထွက်သွားမှာပဲသူကမြင်းလဲရက်ခိုင်လိုက်တော့ဟုရှိုက်တန်ဖြင့်ရောထွေးကပြောလာနေသည်ကျွန်တော်သည်လည်းနှက်ခမ်းကိုဖိကိုက်ထားမိလေသည်ကိုပြောတာအရှိဟုကြည့်ပြီးပြောတာဝေးအမှုအတွက်လည်းဝေးကုန်ခံရမှာရှိသေးတယ်တို့စားဝဲနေရင်လည်းရှိသေးတယ်အမေတို့စီမှာတော့ငွေဆွဲလို့လိုသလိုရနိုင်တယ်ဒါဖြင့်မြင်းလဲတာရက်ခိုင်းလိုက်ပါရက်ခိုင်းလိုက်ပါဟုသူသည်အော်ပြောနေ၏ခင်ဝေတို့ဘဲမှမသွားကြတော့ဘူးဒီမျိုးပါပဲနေကြမယ်မြင်းလဲသမားသည်ရက်ရံဇက်ကျိုးကိုတောင်းရန်ဟန်ပြင်ချိန်တွင်မောက်တာမောင်းမှာရထားမမီပဲနေမယ်ဟုကျွန်တော်ပြောလိုက်သည်မြင်းလဲသည်ဂုံးစင်းမှရှောကနေပြေးစင်းနေ၏ထိုချိန်တိုကလေးတွင်တွင်ဝေသည်ခက်ကုန်းကုန်းထရရလေသည်မြင်းလဲဆောင်းလိုက်သဖြင့်ဝေကိုမှရိမ့်ထိုးသွား၏ကျွန်တော်လှမ်းဆွဲလိုက်သေးတော်လဲဝေကိုကလေးမှမြင်းလဲချိန်နှင်းခုံပေါ်သို့ကျသွားပြီးထိုးမှတဆင့်ကတ္တရာလမ်းပေါ်သို့အယုတ်ကျိုးပြတ်ထိုးကျသွားသည်မြင်းလဲထိုးရက်လိုက်ပြီးမြင်းလဲဆရာနှင့်ကျွန်တော်သည်လှည့်မြန်စွာခုံဆင်းလိုက်ကြ၏ဝေသည်မှောက်လျက်လဲကျနေ၏ထမိန်တစားမှပြေနေသည်သူ့ကိုကျွန်တော်ဒီပွေထူလိုက်ဤမြင်းလဲချင်းနှင်းခုံနဲ့ရိုက်မိပြီးသူ့ပါတချမ်းလဲညူမဲနေဤ၊ကွဲရှသွားသောနှက်ခမ်းမှသွေးများဆူလာလေသည်။သူ့ကိုကျွန်တော်ရင်ခွင်ထဲတွင်အသာပွေထားလိုက်သည်။နောက်ဘက်ကုန်းထိပ်ပေါ်တွင်ကျွန်တော်တို့အိမ်တောင်ပစ္စည်းအချို့ကိုတင်းဆောင်လာသောမြင်းလဲနှစ်စီးသည်ရက်နေဤ။သူသည်ကျွန်တော်ရင်ခွင်ထဲမှယုံကန်ပြီးရင်ရဲရန်ရိုင်းနှင့်ထရက်လေသည်။ခင်ဝင်မလိုက်ဘူးကိုကိုသွားခင်ဝင်ဒီမှာပဲနေခဲ့မယ်။သူသည်မူးနေသဖြင့်ရိမ့်ထိုးနေရမှအော်ပြောနေသည်ထိုအချိန်တွင်ကကျွန်တော်သည်မြို့ကြီးသို့သွားလျင်သူနှင့်ခွဲခွာကြရမည်ကိုတွေးမိလေသည်သူမြို့ကြီး၌စိတ်မချမ်းမသာဖြင့်ငရဲတွင်ကြသလိုနေရရှာမည်ကိုလည်းတွေးနေမိ၏ဟေမန်တို့လည်းကျွန်တော်လိုက်မနေနိုင်စိတ်များရှုပ်ထွေးလာကကျွန်တော်သည်ဘာမှမဆုံးဖြတ်နိုင်တော့ကဲမြင်းလဲပေါ်တက်ရအောင်ရထားမမီပဲနေမယ်တစားလုံးစရာတွေလည်းရှိသေးတယ်အချိန်မရတော့ဘူးမူးနေတော့မယ်လားကိုယ့်လက်မောင်းကိုမိထားလိုက်ကျွန်တော်ဒီတူတူပြောနေမိ၏မြို့ကြီးကိုသွားမှာလားဟိမန်ကိုသွားရမှာပေါ့ဝေရဲ့ဝေသည်ကျွန်တော်လက်ကိုကင်ပြီးမြင်းလဲပေါ်သို့ဖြည်းဖြည်းတက်သည်မြင်းလဲပေါ်ရင်ကကျွန်တော်ကိုမိထား၏သူသည်မြင်းလဲဆက်၍ထွက်ခွာလာခဲ့သောအခါမူးမှိုင်နေသည့်ကြားမှမပြောကောင်းမဆိုကောင်းကိုကိုများစွတ်လို့ရင်လေခင်ဝေတော့ဘာဖြစ်သွားမယ်မသိဘူးစိတ်ညစ်ညစ်နဲ့ဘာမဆိုလျှောက်လို့ပြစ်မှာပဲဟုပြောနေပြန်သည်